Belarus nine and twin Soyago Piochabu Chensi Muria on Mile Mamoja. Belarus Tamara Alasana Lukashenko Piochaga and Nepatabi, Tasan Tanaga Popia Gavare. A soya taikanuya Belarus Nangama. A soya muri a bar when Pelugia Mugumasu accounted for Luxon and Mamahopavulu, Lukashenko Piovare. Mimido and Nine, Mimido ya take a marigo thing as you are Magutisi Nale Raja. အတိုက်ခံတွေအတွက်မျော်လင့်ချက်တစုံတည်းရမရှိကြောင်းဒုက္ခရှန်ကိုကလွတ်တော်နဲ့ဒေသန္တရရွေးကောက်ပွဲဒီမှာမဲပေးခဲ့ပြီးနောက်သတင်းတောက်တွေကိုပြောကြားခဲ့ပါတယ်သတင်းတောက်တွေကဒုက္ခရှန်ကိုကိုနှစ်ထောင်၂၅ခုနှစ်မှာကျင်းပမယ်တမရရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ဖို့ရှင်မရှိမင်းမြန်ခဲ့ခဲ့မှာတော့သူကတေချာပဝင်ရောက်ရှင်ပြိုင်မှာလို့ဖြေကြားခဲ့ပါတယ်